နေရပြန်မှုစစ်ကောင်စီဘက်ကဖိအားပေးနေတာကြောင့်ရခိုင်စစ်ဆောင်တွေအခက်တွေ့နေကြပါတယ်ခုလိုဖိအားပေးစစ်ခိုင်းတာဟာဒေသတွင်ငြိမ်းချမ်းနေတဲ့ဆိုတာကိုနိုင်ငံတကာကထင်မြင်အောင်နိုင်ငံရေးအကျိုးမြတ်ရှာတာလို့ရခိုင်နိုင်ငံရေးအသံဝိုင်းကအဝေးဖန်ပါတယ်ထပ်အောင်သတင်းပေးပို့ထားပါတယ်ရှင်ရခိုင်ပြည်နယ်မှာရှိတဲ့စစ်ဘေးရှောင်တွေကိုစစ်ကောင်စီဘက်ကနေရပြန်မှုဖိအားပေးနေတာကြောင့်စစ်ဆောင်တွေဟာအခက်တွေ့နေကြပါတယ်စစ်ဆောင်တွေနေရပြန်ဖို့ဒီဇင်ဘာ26ရက်နေ့မှာစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးအဖွဲ့အစည်းတွေဘက်ကခေါ်ယူတတိပေးခဲ့တာလို့စစ်ဆောင်စခန်းတာဝန်ရှိသူတွေကပြောဆိုကြပါတယ်ဒီမနေ့က26ရက်နေ့မှာကျွန်တော်တို့ကိုဘုရားမြို့ပေါ်မှာရှိတဲ့စစ်ဘေးရှောင်စခန်း၄ခုကလူတွေရောစခန်းတစ်ခုကလူ30မမမျိုးသမီး5ယောက်မျိုးသား5ယောက်ခေါ်ပြီးတော့အစီအစဉ်လုပ်ပါတယ်နောက်တဲ့ကြည့်ရောအုပ်စုကစရေးတွေဒီရကောအဆွေမှုတွေအကုန်လုံးပါပါတယ်ဒီအထိမှကျွန်တော်တို့ရှိတဲ့ submission တွေကိုမုံသားနေရာကိုပြင်ပေးအတော့အရင်ကိစ္စတွေကြိုတင်နေမှာတော့ဆွေးမဒီဇင်ဆောင်နေတယ်လို့ပြောပါတယ်ဘူဒီတော်မြို့မှာရှိတဲ့ submission scan 4ခုကိုအော်တိုဝါ30အနီနောက်ဆုံးထားပြီးနေရာပြောင်းကြဖို့အရင်တစ်ချိန်ခေါ်ယူတတိပေးထားခဲ့ပါသေးတယ်ဒါပေမဲ့လည်းစစ်ကောင်စီတပ်တွေနဲ့ရခိုင်တပ်တော် AE တို့ကြားတိုက်ပွဲတွေပြန်လည်ဖြစ်ပွားခဲ့တာကြောင့်နေရာမပြောင်းနိုင်ခဲ့ကြပါဘူးလက်ရှိမှာတော့စစ်ကောင်စီနဲ့ AE တို့ကြားနိုဝင်ဘာ26ရက်နေ့ကစလို့နှစ်ဖက်ယာယီအပြစ်ခတ်ရစဲထားလာကြအောင်စစ်ဆောင်တွေနေရပြန်ဖို့နောက်တစ်ကြိမ်ထပ်မံဖိအားပေးလာတာပါစစ်ကောင်စီဘက်ကနေရပြန်ဖို့စီစဉ်နေပေမဲ့လက်တွေမှာတော့ကြေးရွာတွေမှာစစ်ကောင်စီတပ်တွေရှိနေတာမြေမြုပ်မှန်းတွေမရှင်းလင်းရသေးတာတွေအပါအဝင်ခက်ခဲမျိုးစုံရှိနေကြတယ်လို့စစ်ဘေးရှောင်တူကပြောပါတယ်ကျွန်တော်တို့တကယ်တော့ပြင်ရှင်ပါတယ်ဒါပေမဲ့ကျွန်တော်ပြင်ဖို့တော့ကြောက်စရာတွေရှိနေတယ်လန်ဇာလေးရှင်နေဘာဖြစ်လဲလဲဆိုရင်ကျွန်တော်တို့အခုလောက်စီပြင်နေတာကကျွန်တော်တို့နေခဲ့တဲ့နေရာတွေမှာတင်းမတော်ကနေရာယူထားတာတွေရှိတယ်။ဆိုင်တွေရှောင်းလောင်းမှုမရှိသေးတာတွေရှိတယ်။သူတို့အဲ့ဒါကိုဆောင်ရွက်ပေးပြီးဆိုရင်လေကျွန်တော်တို့အခုသွားနေတာကကျွန်တော်တို့ငွေကကျင်ခဲ့တဲ့နေရင်တွေတော့မင်းတော်ပြစီဆွန်းဆွန်းတာတွေရှိတယ်။နောက်ထပ်ပြီးဒီအရှင်ကြာလာတဲ့အချိန်ကြီးတော့ကျင်ခဲ့တဲ့အင်ဒီယားလေးဟောင်းနေပြသီးကုန်တော့တဘာဝပြီးတယ်ကောဒီအင်ဒီယားတဆောင်လည်းမရှိတော့ဘူးဆိုကျွန်တော်ဘေးမှာသွန်နေရမလဲမရကျွန်တော်ကစီးပွားဥစ္စာခေါင်းနဲ့မကျင်ခါဘူးအကုန်လုံးပြေးထွက်ရတယ်ဒါတွေကိုကျွန်တော်တို့ကဘလို့လုတ်ကင်စားသားရမှာလဲကျွန်တော်တို့မှာတော့တဝဲလေးလေးရှိပြီးတော့စိုင်းစားရတော့အခါခေးတွေဖြစ်နေပါတယ်အမျိုးကြီးကျွန်တော်အကြောင်းပြောလို့ရစိုးမှုပြီးတော့ရှိနေတယ်စီဗီရှောင်းစကန်တွေကိုပိတ်သိမ်းဖို့နဲ့နေရပြောင်းကြဖို့ရခိုင်ပြည်နယ်အဆင့်လုပ်ငန်းကော်မတီစည်းဝေးကိုဒီဇင်ဘာ23ရက်နေ့ကရခိုင်ပြည်နယ်အစိုးရဖွဲ့စည်းဝေးခမ်းမမှာပြုလုပ်ခဲ့ကြတယ်လို့ဤဆက်သူတွေကပြောဆိုကြပါတယ်။စီဗီရှောင်းစကန်တချို့ကိုတော့နေရပြောင်းဖို့ခေါ်ယူတတိပေးထားပြီးဖြစ်ပေမဲ့တချို့စကန်တွေကိုတော့လာရောက်ပြောဆိုတာမရှိသေးဘူးလို့ဆိုပါတယ်။လာရှိမှနေဆိုတော့ဒီအခုတဲဦးစုတော်ဝေးခေါ်ပါပဲ။အခုလာရှိမှအစိုးရတော့ဝေးရပိုင်ဘယ်ပြီဆိုတော့မရှိပါသေးကျွန်တော်ကြောက်မတော့ကတော်တော်ကျွန်တော်တော့ကဒီတော်ထောင်နဲ့တဆေးဆိုင်တော့တော့ကြာတော့ပိုက်တယ်ကျွန်တော်တို့ကိုလက်ရှိအချိန်အထိအစိုးရကခေါ်ယူပြောတာမရှိသေးပါဘူးကျွန်တော်တို့က2018ခုနှစ်ကတည်းကဒီစစ်ဘေးရှောင်စခန်းမှာနေလာခဲ့တာပါဒီစခန်းမှာအင်တောင်စု36စုလူဦးရေ140ရှိပါတယ်ကျွန်တော်တို့ကပလောဝမြို့နယ်ကပါအစိုးရကပြန်လွှင့်ရင်လည်းကျွန်တော်တို့ပြန်နိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မှာရွာမရှိတော့လို့ပါ၅သိန်းပြောနေ10သိန်းပေးရင်လည်းကျွန်တော်တို့ပြန်လို့မရပါဘူးရဲကျွန်တော်ပြည်သူလူထုလူစားလူတွေတော့တယောက်မှမရှိကျွန်တော်ဆိုကျွန်တော်မပြင်ခဲ့ပါရခိုင်နိုင်ငံသမားတို့ဦးဖြစ်တဲ့ဦးဖြစ်တန်းကတော့မိုင်းရှင်းလင်းရေးပြန်လည်ထူထောင်ရေးကိစ္စတွေဘာမှမရှိဘဲနဲ့တော့နေရပြန်ဖို့ဆိုတာမဖြစ်နိုင်ဘူးလို့ပြောပါတယ်စစ်ကောင်စီဘက်ကဒေသတည်ငြိမ်အေဂျင့်နဲ့ဆိုတာကိုပြသချင်တာလာမယ့်ရွေးကောက်ပွဲအတွက်ညှိနှိုင်းနေပါတယ်ဆိုတာကိုနိုင်ငံတကာကမြင်စေချင်တာစတဲ့နိုင်ငံရေးအကျိုးမြတ်တွေကြောင့်အခုလိုစစ်ဆောင်တွေကိုဖိအားပေးနေတာလို့ဆိုပါတယ်လူတွေရဲ့သဘောထားမပါဘဲနဲ့အခုရဲ့နိုင်ငံရေးဆန္ဒအာဒီလူဒီရှာပြဖို့နိုင်ငံတော်ကိုရှာပြဖို့ဒါဒေသတကူအရှင်းတင်ရင်းနေပါလေဆိုတော့အဲပုံရိပ်ကြီးကိုပြဖို့အတွက်အဲဒါလုံရှင်ဟာဒီရှင်မှာတော့ဒီဒုက္ခတွေရဲ့ဟိုပေါ့နော်ကိုရှင်မစာညာရောက်တယ်တဲ့ဒုက္ခတွေရဲ့အခက်အခဲကိုတွန်းပို့ရရောက်တယ်လို့လည်းအကျိုးကြီးမှာတော့မြောက်ခဲ့ရခိုင်ပြည်နယ်မှာစစ်ကောင်စီတပ်တွေနဲ့အေရိုကြားကြောပြန်တိုက်ပွဲတွေ၃လကျော်ကြာဖြစ်ပွားခဲ့တာကြောင့်စစ်ဘေးရှောင်ဦးရေဟာတသိန်းကျော်အထိမြင့်တက်ခဲ့ပေမဲ့အပြည့်ရပြီးနောက်ပိုင်းမှာစစ်ဆောင်တချို့နေရပြန်ခဲ့ကြပါတယ်။လက်ရှိအချိန်ထိရခိုင်ပြည်နယ်တွင်းနေရမပြန်နိုင်သေးသူ6000ကျော်ရှိနေကြောင်း UNOCHA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကျွန်တော်ထပ်အောင်ပါ